ရှီဒန်နဲ့ကီလိုမီတာရာပေါင်းများစွာဝေးတဲ့ယူကရိန်းအနောက်ပိုင်းကလာဗစ်မြို့ကိုရုရှားကစက်တင်ဘာလ4ရက်နေ့မှာတုံးကြီးတွေနဲ့ပြစ်ခတ်တိုက်ခိုက်လို့လူ9ယောက်သေဆုံးပြီးသမိုင်းဝင်အဆောက်အုံတွေပျက်စီးခဲ့ပါတယ်ယူကရိန်းနိုင်ငံသားရေးဝန်ကြီးဒီမီထရီကိုလဗာအပါအဝင်ဝန်ကြီးတတော်များများကရာဒူကနေနှုတ်ထွက်ဖို့တင်ပြလာချိန်မှာရုရှားတိုက်ခိုက်မှုဖြစ်ခဲ့တာပါသမ္မတဗလိုဒီမာဇယ်လန်စကီကတော့ဝန်ကြီးအပြောင်းလဲဟာအစိုးရအတွက်စွန့်ရင်အသက်တွေယူဆောင်လာလိမ့်မယ်လို့ဆိုပါတယ်ယူကရိန်းကပြီးခဲ့တဲ့လကရုရှားနိုင်ငံကာစ်ဒေတာကိုမကြုံစဘူးနေဆက်ဖြတ်ကျော်ထိုးစစ်တွေစတင်ပြီးကြတဲ့ကရုရှားကနေလေကြောင်းတိုက်ခိုက်မှုတွေကိုအရှိန်မြင့်လာတာဖြစ်ပါတယ်လာဗစ်မြို့ကိုတိုက်ခိုက်မှုမှာကလီ3ယောက်အပါအဝင်လူ9ဦးသေဆုံးခဲ့ပြီးရှာဖွေကယ်ဆယ်ရေးလုပ်ငန်းတွေလှုပ်ဆောင်နေတယ်လို့ပြည်ထောင်စုဝန်ကြီးအီဂေါ်ကလီမန်ကိုကသူ့ရဲ့ Telegram အကောင့်မှာရေးသားထားပါတယ်။ဒုံးကျည်နယ်တိုက်ခိုက်မှုကြောင့်လူ40တန်ရာရခဲ့ပြီးကျောင်းတွေနဲ့ဆေးဘက်ဆိုင်ရာအဆောက်အုံတွေအပြင်လာဗစ်မြို့ရဲ့သမိုင်းဝင်စင်တာတွေမှာရှိတဲ့အဆောက်အုံတွေလည်းပျက်စီးခဲ့တယ်လို့ယူကရိန်းအစိုးရရှိနေချုပ်ယုံကပြောပါတယ်။ပိုလန်နယ်ဆက်အနီးယူကရိန်းအနောက်ဘက်မှာရှိတဲ့လာဗစ်မြို့ဟာမြို့ဟောင်းနေရာပါဝင်တဲ့ UNESCO စီးရင်ဝင်ကမ္ဘာအမွေအနှစ်တစ်ခုလည်းဖြစ်ပါတယ်။ပြင်းထန်တဲ့ဒုံးကျည်တိုက်ခိုက်မှုကြောင့်အရှေ့ဘက်ကမြို့ကြီးတွေကိုပါတုံခါသွားစေခဲ့ပါတယ်။ဗုဒ္ဓဟူးနေ့ကတိုက်ခိုက်မှုကြောင့်ဒေသအတွက်အရေးပါတဲ့ပြည်သူကလက်ရာ9ခုထပ်မင်းပျက်စီးခဲ့တယ်လို့ဒေသဆိုင်ရာအကြီးအကဲမက်ဇက်ခေါ့စစ်စကီကပြောပါတယ်။နှစ်နှစ်ကြာကြာဆစ်ပွဲကြောင့်အိုးမဲအိမ်မဲဖြစ်ခဲ့ရတဲ့လူထောင်ပေါင်းများစွာခိုလုံနေတဲ့လာဗစ်မြို့ကိုတိုက်ခိုက်မှုဟာနိုင်ငံအလဲပိုင်းကဖိုတာဘာမြို့ကိုတိုက်ခိုက်ပြီးတရက်အကြာမှာဖြစ်ခဲ့တာပါဖိုတာဘာမြို့ကိုရုရှားတိုက်ခိုက်မှုမှာလည်းလူ53ဦးသေဆုံးခဲ့ပြီးကျူးကျော်ဆဲတွင်အသေးပြောက်အများဆုံးတိုက်ခိုက်မှုတွေကတခုလည်းဖြစ်ပါတယ်သမရဇယ်လန်စကီကယူကရိန်းမြို့တွေကိုရုရှားရဲ့အကြမ်းဖက်တိုက်ခိုက်မှုတွေအပေါ်ရှုံချခဲ့ပါတယ်ရုရှားရဲ့ဒုံးကျည်9ဆင်းနဲ့ဒရုန်း22ဆင်းတို့ကိုလည်းပစ်ချနိုင်ခဲ့တယ်လို့လေတပ်ကပြောပါရယ်ဒရုန်းတိုက်ခတ်မှုအပြီးမှာယူကရိန်းဝန်ကြီးချုပ်ဒန်နီရှမ်ဟောင်ကရုရှားကိုတုံ့ပြန်မှုလီချောင်းရန်ကာကွယ်ရေးပုံမိုလှုပ်ဆောင်ဖို့နဲ့တာဝေးပြစ်လက်နက်တွေလိုရယ်လို့တောင်းဆိုထားပါရယ်ယူကရိန်းအတွက်အနောက်မဟာမိတ်တွေကပံ့ပိုးတဲ့လက်နက်တွေဟာရုရှားအတွင်းမှာရှိတဲ့ပြစ်မှတ်အများစုအပေါ်အသုံးမပြုရဘူးဆိုတဲ့ကန့်သတ်ချက်တချို့ရှိနေတာပဲဖြစ်ပါရယ်ရှင်လောကမီဒီယာရဲ့ဆက်လက်ရည်တည်နိုင်ဖို့ပြည်သက်တွေထောက်ပံ့ပေးမှုဟာအကြီးမားဆုံးလိုအပ်ချက်ဖြစ်တာကြောင့်မြစီမာ TV YouTube Channel မှာမမဝင်တင်ခြင်းဖြင့်ဦးနိုင်ကြောင်းလည်းအသိပေးထိတ်ခေါ်လိုက်ပါစေ။